jin me so yin le khwin pyu re ba don ma ma ta ya phu kwe shin mai so ra re gung jwe ma kwe chut ne ngai yong jin chain na ba re au so ra re go ne ma cha wa phu kwe me don ma ma kwe ba phu kwe me le ga ne yin ko mo yin ko ma jin kwe me le ga ne au pho me ne na di ga ye me le ga ne chao ne kai ma re la twe But don't mama kwe ba u kwe ne me nga ne ne ko wo ye ko ma tin kwe ne me nga ne kon ko be ne di ga ye ne me nga ne ka sen kai ba re la twe nya le but don't want to kill me kwe ne me nga ne ja la ja na me ta lo kwe ne me nga ne dai de me ju ta lo a de ne me nga ne ကလုံးများအချစ်တိတ်ပဲဖွင့်ဆိုနေချင်းပြုံးပန်းတော့ဖူးပွင့်မလားအချစ်နှုတ်ပြတန်းစင်တွင်နေကိုရစ်ဖွဲ့တဲ့တည်သွားလွင်လွင်ကိုချင်းများနာစင်ရင်တံပြတ်ချစ်စိတ်တို့ကိုအတွက်ထားနိုင်မလားအလုံးအိမ်မှာကိုမမန်လို့ပါ sana seza pile o che yezima atu so myo jin da atu pan ti de che le gele de bin le joga che tan the modia che ye ye bien che ji de ma ta sa twa o ma kan chao me ko chin mya pe sa ye pyo ni ma ကလုံးသာစီကစကလုံးများအချစ်တိတ်ပဲဖွင့်ဆိုနေချင်းပြုံးပန်းတော့ဖူးပွင့်မလားချစ်နှုတ်ပြတန်းစင်တွင်နေကိုရစ်ဖွဲ့တဲ့တည်သွားလွင်လွင်ကိုတချင်းများနာစင်ရင်တံပြတ်ချစ်စိတ်တို့ကိုအတွက်ထားနိုင်မလားအလုံးအိမ်မှာကိုမမန်လို့ပါ sana senza pile oh achieve ma tu so myo jin da tu pan ti de chili gele ne bin le joga chetan the modia chi ye ye bien che ji de ma atasa twa oh ma kan chao me ko chin mya pe san ye bin le joga chetan the modia ye ye bien che ji de ma ta sa twae o ma kan chao me ko chin mya pe sa yin yo ni ma o ma kan chao me ko chin mya
ောင်ဆုံးလင်းလင်းမေမဝါကိုပေးမယ်ဂေါ်ယူစရာခမ်းနာစွာဝင့်တယ်ဒီပါပေါ်မှာငါရဲ့နတ်သမီးဖြစ်ရတော့မယ်ခမ်းမကြီးလဲမှာဒါဝင်ပြပြလေးပဲနေဝင်မယ်ဒီမှန်ရောင်းနှခမ်းလေးကိုစေးချေ We didn't I'm shitty nearly ရောက်ရတော့မယ်အတွေ့လေးနဲ့ပြောတယ်Let in the white cup lay yes is it tired in the get zone sweep it to on go le hanga ye pe ma jambela ne ma now is got to light up the nyanika allo dilo pyo chi ne do chip ya ma le san ne jwe wa ju shi de to go wa ma Sekuga Mere kane kyo mo jiga chalo ba Sekuya nare dige pyepo cha chitwe Kai ma di nyebo Yaya alam sepo miro jiga chalo ba Chitwe yoda Love
men huda yang bangku si pelauni. Mila shido every time ma. Let up when he chimpa jare ka. Tere bang tere so bang tapo nita chui su jani. Chete chashi cham. ဒီမင်္ဂလာအဖျားပြန်တဲ့ပြည်သူနိုင်ကြပါစေလို့ဥစွာပထမပနာမဘာရဝပြုနှုတ်ခမ်းဆက်တာပါတယ်ချက်ဒီမင်္ဂလာအပေါင်းဖော်ပွဲကြောင့်လည်းအခါတော်အခါမှမင်္ဂလာအချိန်အခါမှာမင်္ဂလာတတူတာမောင်စောမြင့်နဲ့မင်္ဂလာတတူသမီးမဆုဆန်ဒီအောင်တို့ရဲ့မင်္ဂလာနှုတ်ခမ်းဆက်တာပါတယ်ဒီမင်္ဂလာဖွဲ့ကြီး ခွေးကြီးဆင်ရွက်ရမြခါဒီကပထမဆုံးရခုနှစ်ကုကုနှစ်တပေါင်းလာပြီကျော်တည့်ရက်2018ခုနှစ်မတ်လ၂ရက်တောက်ကြနေ့တောင်သူလက်သမားနေ့ဖြစ်ပါတယ်မင်္ဂလာပေါင်းတဲ့ပြည်စုံနာတဲ့နေရည်ဒီအချိန်ကျက်ဒီမင်္ဂလာပေါင်းတဲ့ပြည်စုံနာတဲ့နေရာမှာဂုံဒီရှိမင်္ဂလာမင်းပရိသတ်ကြီးရဲ့ရှေ့မှောက်ကိုမင်္ဂလာတတူတာမင်္ဂလာတတူသမီးမောင်နှံစုံအားပွဲထုတ်ရန်ချိန်ကြပြီဖြစ်တဲ့အတွက် မင်္ဂလာတတူတာမောင်စောမြင့်နဲ့မင်္ဂလာတတူသမီးမဆုဆန်ဒီအောင်တို့အပြင်တစ်ဖက်သောမိဘမင်္ဂလာအချမ်းအယံများနဲ့အတူဖုန်ကတိပါတို့စုံကြီးစွာကြွားရောက်ပါရန်ဖိတ်ခေါ်ပါရစေခင်ဗျာ Thank you.
ချောက်ရတော်မူလာကြတဲ့နှစ်ဖက်သောမိဘဆွေမျိုးများနဲ့ဧည့်သည်တော်ဂုံဒီရှိမင်္ဂလာမင်းပရိသတ်အပေါင်းတို့အားကိုစိတ်နှပြချမ်းမာချမ်းသာ၍စိတ်ရည်မင်္ဂလာအပေါင်းနဲ့ပြည့်စုံနိုင်ကြပါစေရန်ဆုမွန်ကောင်းတောင်း၍လူတီစွာကာရဝပြုပါကြောင်းမင်္ဂလာတတုသားမင်္ဂလာတတုသမီးတို့ရဲ့ကိုစားလေးစားစွာပြောကြားလိုပါလေ ဒီနေ့ဒီမင်္ဂလာရှိလာတဲ့ M3 Book Center မင်္ဂလာခမ်းမတော်ကြီးမှာကျင်းပတဲ့မင်္ဂလာဧကံပွဲအခမ်းအနားကြီးပါတော့အခုတိုင်းဒေသကြီးဒေနန်တောင်မြို့နယ်အရှိကုန်းကြီးပါနေဘူဘူကျူဒေါ်စီရေဦးညီခင်ဒေါ်စောမြိုင်တို့ရဲ့မြေဦးကလာဘော်ဦးတွန်းဆိုင်ဒေါ်တင်ညိုတို့ရဲ့တောင်းဟာဝေဒနာလူရာဂမုံထွန်ဝင်းဒေါ်အေးတင်နိုင်မတ်တတိမော်တို့ရဲ့မောင်ကိုမြင်ဝင်းမတ်အေးအေးနွယ်မောင်တက်လွင်တို့ရဲ့အကိုမင်္ဂလာတို့သားမောင်စောမြင့်Assistant IT Project Manager TrustNet Solution Company Limited နဲ့ဘုဂိုးတိုင်းဒေသကြီးကာယာရီမြို့နယ်နေဦးအောင်သိန်းဒေါ်လှမြင့်ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်နေဦးထွန်းမြင့်ဒေါ်ရှုခင်တို့ရဲ့မြေဗဟန်းမြို့နယ်မဟာစီသာသနာရိပ်သာရပ်ကွက်စေမြစ်တာလန်းအမှတ်၄မြင်းဆောင်ခခွေနေဦးမျိုးလွင်ဇူးကဘာ Company Limited တော်ချူချူမာတို့ရဲ့သမီးလာဒီတရာမလက်လက်ဝင်းမြဖို့တဲ့တိုက်ဘူတန်းဆုထိုက်မအီဟီခိုင်ဘူဇောမျိုးထက်မမြတ်သူစားဆုဘူဇောမျိုးသက်မခိုင်စင်ဝေဘူကျော်မျိုးသက်မဖြိုးဝင့်မော်ဘူရဲမျိုးထက်မဖြူမမင်းတို့ရဲ့ညမမထက်အင်ဒရာခိုင်ရဲ့အမမင်္ဂလာတတို့သမီးမဆုစန္ဒီအောင်လော့ဂျစ်စတစ်TrustNet Solution Company Limited တို့ရဲ့မင်္ဂလာဧကံပွဲခန္ဓာကြီးပဲဖြစ်ပါတယ်။အခုလိုကောင်းမြတ်တဲ့မင်္ဂလာအချိန်အခါမှာမင်္ဂလာတတို့သားမင်္ဂလာတတို့သမီးမောင်နှံဆုံးတို့အားကောင်းမြတ်သောအိဋ္ဌမင်္ဂလာဖျားဖျားတို့တူပွားစေရန်သောဟာမင်္ဂလာအောင်စပေဘံကိုများချီးမြှင့်ပေးမှာဖြစ်ပါတယ်။မင်္ဂလာအောင်စပေဘံကိုများချီးမြှင့်ပေးမယ်ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီအင်ဂျင်နီယာဌာနဒီနေ့တန်ရှင်မှုလက်ထောက်ဌာနမှုငိမ့်ဦးဝင်းအောင်နဲ့ဇနီးဒေါ်အေးအလေရန်ပြဆရာမငိမ့်တို့အားဤမင်္ဂလာနေရာမှာတို့အကြောရောက်ပါရန်ဂါရဝနိဗ္ဗာန်တရားရှိထား၍လေးမြတ်စွာပန်ချောင်းဖိတ်တော်ပါလိမ့်မယ်ဘေဘေဘမောကဒေါက်တာချိုချိုဝင်းခလင်းကျမ်းမာပညာဌာနစီတက်ကတော်နှင့်ရငင်းကလေးစေယုံကြီးတို့အားဤမင်္ဂလာနေရာမှသို့ကြောက်ရောက်ပါရန်ဂါရဝနိဗ္ဗာန်တရားရှိထား၍လေးမြတ်စွာပန်ကြားဖိတ်တော်ပါခင်ဗျာ
ါကစားပြီးမင်္ဂလာတတူသားမောင်စုံမြင့်နဲ့မင်္ဂလာတတူသမီးမတ်ဆုဆန်ဒီအောင်တို့အချင်းတွားလျာရောက်လျာအရတေသာ၌ဘေးတကာရန်တကာအပေါင်းမကောင်းဟုသမျှဝီးကရှောင်ခွင့်လွတ်ကင်းပြီးတက်တက်သောနေဝံထုံးသစ္စာလောင်းပမာတဏီတခြားတူပွားချမ်းသာမင်္ဂလာချက်တရေအထွေထွေအပေါင်းတို့ချင်းကောင်းစွာနှိမ့်ဆပြည့်စုံခြင်းပြည့်စုံတော်မူနိုင်ကြပါစေကုန်တည်းလို့တောင်းဆုပတနာပြုအပ်ပါတယ်။မင်္ဂလာတို့သားမောင်စောမြင့်နဲ့မင်္ဂလာတို့သမီးမတ်ဆုဆန်ဒီအောင်တို့ရဲ့မင်္ဂလာဧကံပွဲအခမ်းအနားကြီးကတော့အမိအဖဆရာသမားတို့နဲ့တကွကြွရောက်ချီးမြှင့်လာတော်မူကြတဲ့ဘုံဒီရှိမင်္ဂလာမင်းပရိသတ်အပေါင်းတို့ရဲ့ကောင်းမြတ်သောမေတ္တာစေတနာအဟုန်ကြောင့်အစစအရာရာအရာခတ်သိမ်းအင်းငိမ်ချမ်းမြေစွာအောင်မြင်ပြီဖြစ်ပါတယ်။မင်္ဂလာဧကံပွဲခန္ဓာကြီးအောင်မြင်ခြင်းအထိမ့်မှန်အနေနဲ့ဂုံတိရှိမင်္ဂလာမင်းပရိသတ်အပေါင်းတို့ကဝန်တန်းတသာထုတိမင်္ဂလာလက်ဖို့ဩဘာထောမနာပြုကြပါရန်လေးစားစွာပန်ကြပါခင်ဗျာ။ဆလဗီကြောက်တော်မူလာကြတဲ့ဘုံဒီရှိမင်္ဂလာမင်းပရိသတ်အပေါင်းတို့အားမင်္ဂလာတတူသားမင်္ဂလာတတူသမီးနဲ့နှစ်ဖက်သောမိဘများရဲ့ကိုယ်စားကျေးဇူးတင်စကားပြောကြားလိုပါတယ်။အခုလိုမင်္ဂလာအခမ်းအနားကြီးစီကားတိုက်မြိုက်စွာဖြစ်မြောက်အောင်မြင်ရေးအတွက်ကြွရောက်ချီးမြှင့်လာတော်မူကြတဲ့ဘုံဒီရှိမင်္ဂလာမင်းပရိသတ်အားလုံးတို့ပါ၎င်းမင်္ဂလာအောင်စပယ်ဗန်ကုန်များချီးမြှင့်ပေးတဲ့ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီအင်ဂျင်နီယာဌာနရေနှင့်တန့်ရှင်းမှုလက်ထောက်ဌာနမှုငိမ့်ဦးဝင်းအောင်နဲ့ဇနီးဒေါ်အေးလေဟန်းပြဆရာမငိမ့်တို့ပါ၎င်းမင်္ဂလာအောင်လက်ထက်လက်ဆွေများဆင်မြန်းချီးမြှင့်ပေးတဲ့ကိုကြီးနိုင်စောဦးငိမ့်နှင့်ဇနီးဘွဲ့ဘက်ပေါမောက်ကဒေါက်တာချိုချိုဝင်းခလေးချမ်းမာပညာဌာနစေတက္ကသိုလ်နှင့်ရန်ငင်းခလေးစေယုံကြီးတို့ပါ၎င်းမင်္ဂလာပန်းချဲပေးတဲ့မလာမင်းအိမ်အား၎င်းမင်္ဂလာပန်းကလပ်ကန်ဆောင်ပေးတဲ့ငါခင်သူစားထက်အား၎င်းမင်္ဂလာလက်ဆွေကလပ်ကန်ဆောင်ပေးတဲ့ငါလင်းလက်အား၎င်းမင်္ဂလာအချမ်းရံများအဖြစ်ဆောင်ရွက်ပေးကြတဲ့မောင်ထက်အာသာကျော်မောင်စီယာပိုင်ချိုမထက်အိဒရာခိုင်နဲ့မအီအီထိုက်တို့အား၎င်းမိတ်ကပ်နဲ့စပင်အလှစင်မင်္ဂလာဝတ်စုံမင်္ဂလာလက်ဝတ်ရတနာများခန္ဒီဆင်မြန်ပေးပါတော့မိတ်ကပ်ရာရာနဲ့အပွဲအား၎င်းမင်္ဂလာတို့သားတို့တပီးမိပအရန်များတွေဝတ်စုံများပံ့ပိုးကူညီပေးပါတော့မြဖို့တဲ့တိုင်ရောလက်လက်ဝင်အား၎င်းဓာတ်ပုံနဲ့ဗီဒီယိုဖြင့်မှတ်တမ်းတင်ပေးပါတော့ဓာတ်ပုံမိုးကိုဦးနှင့်အဖွဲ့ဝယ်တဲ့မြန်မာကမ္ပဏီလီမိတက်အား၎င်းအချွေးမွေးဖြင့်တက်ခင်းဧည့်ခံပေးကြတဲ့ M3 Food Center Manager နဲ့ဘွန်တန်းများအား၎င်းမင်္ဂလာခန္ဓာဖြစ်မြောက်အောင်ဝိုင်းဝန်းကူညီဆောင်ရွက်ပေးကြတဲ့ကျေးဇူးတင်ထိုက်သူအားလုံးတို့အား၎င်းကျေးဇူးဥပကရလိုက်လိုက်လေလေအထူးဝင်ကျေးဇူးတင်ရှိပါကြောင်းမင်္ဂလာတတို့သားမင်္ဂလာတတို့သမီးနဲ့နှစ်ဖက်သောမိဘများရဲ့ကူစားပြောကြားလိုပါရဲ့ယခုချိန်မှစတင်ပြီးကျင်းစာဦးဇနီးမောင်နှံတို့ကစေတနာတရားတရားထက်သန်စွာဖြင့်တဲ့ခင်းဧကံကျွေးမွေးတဲ့မင်္ဂလာစားတော့ဖွယ်ရာများကိုချီးမြှင့်သုံးဆောင်တော်မူကြပါရန်လေးစားစွာပြောကြားလိုပါရဲ့ကျေးဇူးထူးဝင်တင်ရှိပါရခင်ဗျာI'm not afraid.
Do be do be do be do pa pa. Do be do be do.
Tato mana pem, atas surai masih nje demi nale secha bahai, mana mau nye si me. Oh, waktu nade, masih nido bolade, kasong tui tui le, yang lari sekut jalan si kue. Oh, la la nyapi pe, tato niya, bam so yen sang tu tu piana. ไปทาในบัวคู่หามที่จะได้ไม่ได้อยากแท้ตัวอีสุกาจันจริงท่าดำอย่าลงก็เลยไม่ไปกูประคองบอกมีไรบ้าอาชีพยากระเป๋ามาลาโซนันยาอันนี้ที่อยากแท้ตัวเพียงอย่าไม่ยอมไรบ้ามาไม่ตัวกองสงสารน่าเย็บว่าเบ้ Thank you.
ချင်းချချင်းတို့ဒီပါစေဂျိုးလေးနဲ့ချောင်းခိုင်နေတဲ့ရေပတ်ချင်းတွေလာပါလို့လေကောင်းတင်ပြအောင်မရှိနေဂျိုးလေးနဲ့ချောင်းလာမယ့်ရလာနေပေါင်းများစွာSo
nhà tôi nấu cho gia đình chân nào bộ tay nó lâu sáng sớm chỉ dù quê mang lâu xa lông rồi thì không khỏe đã chơi bao lui ông nhất trà cũng nhanh xa nhà bạn mẹ sẽ chào là khi này bố bị chi lệ mẹ mau nay ông chấm và quỵ sân đi sân lên mẹ mang gấu mẹ chất trà ta bị kê thơm một quê và tư rì về lúc mẹ mẹ chị trai mẹ vô bạn mẹ sông lô ye em nhận được nấu chất cha đê chân na bố tê nó lâu sáng sức chi dầu quê mau lâu xa lâu rồi thì công một khuê đã đê bỏ lui ông nhất trà gô nay xa bia bạc mê sẽ trả một lạc khi bố bị chân lấy mê mau nay ông biểu và quê sông đi sông lấy mê mau ngủ mê chết cha ta bị kê thơm một quê và tu rì bê lô mê mê đi tránh mê bió ba mê mong